အားလုံးပဲမင်္ဂလာပါ Clitop Engineering မှာopen lecture ပေးနေတဲ့ Python Programming Essentials ကနေကြိုဆိုပါရစေ။အဲတော့ဒီတစ်ပတ်မှာတော့ဒီ conditional statement ပေါ့ဒီအခြေအနေပေါ်မူတည်ပြီးတော့လုပ်ဆောင်ရမယ့် statement တွေကိုရေးတာကိုပြမယ်ပေါ့။အဲဒါတော့ programming language မှာတော့ if ဒါမှမဟုတ်ရင် case လို့ခေါ်တယ်။အဲဒါကိုချက်ချင်းပဲတန်းကြည့်လိုက်ရအောင်။အဲတော့ဒီ ဒီလူကိုဘဝမှာပဲဖြစ်ဖြစ်ဒါမှမဟုတ်ရင် computation တွက်ချက်တဲ့နေရာမှာသင်္ချာပဲဖြစ်ဖြစ်ပေါ့web application ရေးတာပဲဖြစ်ဖြစ် AI machine learning ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့ဒီဘာအရေးကြီးလဲဆိုလို့ရှိရင် decision making အရေးကြီးတယ် decision making ဆိုတာဆုံးဖြတ်ချက်ချတာပေါ့ဆုံးဖြတ်ချက်ချတာဒီမင်းတို့ကို boolean သင်မိတာပေါ့ boolean ဒီ logic အခြေအနေတစ်ခုကိုစစ်ဆေးလိုက်တယ်အဲ့ဒီအခြေအနေမှန်ရင် true အခြေအနေမှန်ရင် false ပေါ့အဲ့ဒီအခြေအနေပေါ်မူတည်ပြီးမှလှုပ်ဆောင်စရာရှိရည်လှုပ်ဆောင်တာပေါ့အဲ့ဒါကိုဘာလို့ပြောလဲဆိုလို့ရှိရင်အာ conditional statement လို့ပြောရဲပေါ့ဟုတ်နော်အဲ့တော့အဲ့လို conditional statement တွေကို Python မှာရေးမယ်ဆိုလို့ရှိရင်တကယ်တော့ English language အတိုင်းပဲပေါ့အဲ့တော့အဲ့ဒါကိုအတွေးဒီ English language အတွေးပဲပေါ့နော်အဲ့ဒါကိုကွန်ပျူတာမှာတွက်လို့ရအောင် Python မှာ syntax ပြောင်းရေးတာပေါ့ဆိုတော့ဆရာတို့ပြောခဲ့သလိုအဲ့ဒါဒီသင်္ချာလည်းဖြစ်နိုင်တယ်လက်တွေ့အသုံးလည်းဖြစ်နိုင်တယ်ဘယ်နေရာပဲဖြစ်ဖြစ် logic တစ်ခုပေါ်မူတည်ပြီးမှ decision ကိုဆုံးဖြတ်ချက်ချခြင်းနိုင်မယ်သူ့ကိုသုံးမယ်အဲ့တော့ Python မှာအဲ့လိုမျိုး conditional statement လုပ်ချင်ရင်သူ့ရဲ့ programming syntax ကဘယ်လိုရှိတယ်လဲအဲ့ဒါကိုအရင်ကြည့်အောင်အဲ့ဒါဆိုရင် English language လိုပဲပေါ့ English language မှာဆိုလို့ရှိရင်လည်းဥပမာပေါ့ if ရဲ့မင်းတို့မှတ်မိသေးရင်ဒါဟောပေါ့ English language မှာဆို conditional statement ရေးတာဒီ if ရဲ့ဒီဘက်က condition စစ်တဲ့အခြေအနေတစ်ခုရှိမယ်အဲ့ပြီးတော့ comma နောက်ကပါရှိမလဲတခြား statement ရှိမယ်ပေါ့ဒါတော့နမူနာပြောရရင် if it rains I will go out ငါပြင်မထွက်ဘူးပေါ့အဲ့ဒါရှေ့က if it rains ဒီအခြေအနေကိုပြောချင်တယ်ဒါနော်မိုးရွာတယ်ဆိုတဲ့အခြေအနေမှန်ရင်သူပြင်မထွက်ဘူးမိုးရွာတယ်ဆိုတဲ့အခြေအနေမှားရင်သူအပြင်ကိုသွားမယ်ဒါဆိုသူအပြင်သွားတာမသွားတာဒီ it rains ဆိုတဲ့ condition ပေါ်မူတည်တယ် programming လို့စဉ်းစားရင်ကြတော့ဒီနေရာမှာဘာဝင်မလဲဆိုလို့ရှိရင် if rain ဆိုတဲ့အခြေအနေကိုစစ်မယ်တကယ်လို့အခြေအနေ true ဖြစ်ခဲ့ရင်နောက်က statement ကိုလုပ်မှာပေါ့အခြေအနေက false ဖြစ်ခဲ့ရင်နောက်က statement ကိုလုပ်မှာမဟုတ်ဘူးအဲ့ဒါဒီ very simple ပဲပေါ့ဒါဆိုရင်အဲ့ဒါကို Python မှာဘယ်လိုရေးလဲကြည့်အောင် Python မှာဆိုလို့ရှိရင်အခြေအနေကိုစစ်ဆေးမှာဖြစ်တဲ့အတွက် if ဆိုတဲ့ keyword ပါမယ်အဲ့ဒါပြီးတော့ဒီနေရာမှာ boolean ကိုထုတ်ပေးနိုင်တဲ့ logic စောစောပြောတဲ့အခြေအနေတစ်ခုပေါ့ဒါပေမဲ့သူ့ရဲ့ output ဒီ boolean true false ဖြစ်ရမယ် boolean true false အခြေအနေမှမှန်ကိုစစ်ဆေးပေးတဲ့ logic ကိုဒီနေရာမှာရေးမယ်ပြီးတော့ punctuation character ဖြစ်တဲ့ colon တငယ်တာကိုရေးမယ်ဒါကတော့ Python ရဲ့သတ်မှတ်ချက်ပေါ့အဲ့ဒါပြီးအောက်မှာပါရှိမလဲဆိုတော့ statement 1ရှိမယ်ရအောင်နော်အဲ့ဒါပြီးအဲ့အခြေအနေမှားခဲ့ရင်လုံးမဲ့ကောင်းတွေကို s ဆိုပြီးတော့ colon punctuation ရေးမယ်ပြီးရင် statement 2ရေးမယ်ရတော့ဒီနေရာမှာတစ်ခုပဲသတိထားမယ်ဒီ if ဆိုတဲ့ line နဲ့စောစောက statement တွေစတဲ့ line နဲ့ကြားထဲမှာအမြဲတမ်းပဲ space အဲ့ဒါကို tab တစ်ခုခေါ်မယ်အဲ့ဒါကို computer programming မှာ tab လို့ပြောတယ်ရအောင်နော် tab ဒါမှမဟုတ်ရင် indentation လို့ပြောတယ်လုံလောက်တဲ့ indentation ရှိနေရမယ်ရအောင်နော်အဲ့ဒါဆိုရေးတဲ့ဥစ္စာပြန်ကြည့်အောင် if logic 1 colon statement 1 else colon statement 2 statement တွေဒီ if နဲ့ else နဲ့အောက်မှာဒီသူတို့ကိုလိုအပ်တဲ့ tab တွေခုန်ထားဒါဒီ Python မှာ if ရေးတဲ့ပုံပေါ့တကယ်လို့ဒီ logic မှန်ရင်ဒါလုပ်မယ်မှားရင်လုပ်စရာမရှိဘူးဆိုရင်နောက်က else statement 2ဆိုတဲ့အုပ်စုကိုမရေးခဲ့လည်းရတယ်ဟုတ်ကဲ့နော်အဲ့တော့ logic မှန်ရင် statement 1လုပ်မယ် logic မှားခဲ့ရင် else statement 2လုပ်မယ်အဲ့ဒါကိုမှန်မှပဲလုပ်မယ်မှားရင်လုပ်စရာမရှိဘူးဆိုရင်အပေါ်ကနေပြီးတော့ if logic 1 statement 1မှာပဲရက်ခဲ့လည်းရတယ်ဟုတ်နော်အဲ့ဒါကိုနမူနာကြည့်အောင်အဲ့ဒါဆိုနမူနာကိုဒီဟိုမြန်မာနိုင်ငံမှာတော့ခေတ်စားတဲ့သချင်းတစ်ပုတ်ရှိတယ်အဲ့ဒါနဲ့ကြည့်လိုက်အောင်အဲ့ဒါကလည်းမိုးရွာရင်မိုးရေချုံမယ်မင်းမင်းလာရင်နှုတ်ဆုမယ်ဖေဖေလာရင်အုံဒီခွက်စားမယ်ပေါ့အဲ့တော့လောလောဆယ်မိုးရွာရင်မိုးရေချုံမယ်ကိုအရင်ကြည့်ကြည့်အောင်အဲ့တော့မိုးရွာရင်မိုးရေချုံမယ်ဆိုအဲ့ဒါဆိုရင်ဆရာတို့စစ်ဆေးမဲ့ logic ဒီပါလဲမိုးရေချိုးတယ်ဆို logic ပေါ့အဲ့ဒါစာလို့ရင်ရေးကြည့်အောင် if it rains I will soak in rain in the rain နမူနာပေါ့မိုးထဲမှာရေစိုးအောင်မိုးရေချိုးပလိုက်မယ်ပေါ့နမူနာပေါ့နော်အဲ့ဒါကိုရေးချင်တယ်ဆိုပါအဲ့ဒါဆိုရင်မိုးရွာလားမရွာလားဆရာတို့ရဲ့ဝင်လာတဲ့အခြေအနေဒီမိုးရွာလားမရွာလားပေါ့အဲ့ဒီအခြေအနေကိုလောလောဆယ်ဆရာတို့က string နဲ့ရေးမယ်ဆိုပါတော့အဲ့ဒါဆိုဒီမှာ input string input ဘာလို့မလဲအာ condition လို့ရေးလိုက် condition ဒီ user ကနေထည့်ပေးရမယ်နော်
အဲ့လို user ကနေထည့်ပေးခြင်းဒီမှာ input နဲ့ရေးတယ် input ထည့်ပေးရမယ်ပြီးရင် enter the condition အခြေအနေကိုမင်းထည့်ပေးပါဦးနော်အဲ့ဆိုဆရာတို့ကအဲ့အခြေအနေဒီဆိုတော့ if မိုးရွာတာဖြစ်ခဲ့ရင်ဘာလုပ်ပေးမလဲဒီရေချိုးတယ်ဆို statement ကိုထုတ်ပေးမယ်နော်အဲ့ဆိုရင်စစ်ဆေးမဲ့ဟာဒီကြည့်အောင်အဲ့ဒါ Python လို့ရေးမယ်ဆိုရင် if ဆိုတဲ့ keyword ပါမယ်ဒီလိုလေးပဲပြီးရင် logic 1ဆိုတော့ပါမလဲဝင်လာတဲ့ condition ဒီ equal ညီခဲ့ရင်ဘယ်နဲ့ညီခဲ့ရင်လဲ it rains မိုးရွာတာညီခဲ့ဆိုလဲတော့မိုးရွာရင်ပေါ့ condition ဒီမိုးရွာတာဖြစ်ခဲ့ရင်နော်အဲ့ဒါ condition input user ကနေထည့်လိုက်မယ်အဲ့ဒါကို it rains ဆိုတဲ့စာသားနဲ့ညီသလားစစ်လိုက်အဲ့ဒါဒီချင်းနေစစ်တာအဲ့ကြောင့်ဒီမှာ equal ကိုသုံးမယ်နော်အဲ့တော့အဲ့လိုညီခဲ့ရင်မင်းတို့ဒီမှာ boolean true false တွေကိုစစ်ဆေးတဲ့ equal အဲ့ဒါမသိရသေးဘူးเนาะဆရာခုမှသတိရတော့နောက်ကြတော့အဲ့ဒါကိုပြောပြမယ်လောလောဆယ်မှတ်ထားလိုက် equal ဆိုတာဒီရှေ့ကတန်ဖိုး value condition မှာရှိရ value user ထည့်လိုက်တဲ့ value နဲ့နောက်က range ဆိုတဲ့တန်ဖိုးတစ်ခုတူသလားစစ်အဲ့ string တစ်ခုတူလားဆို string တစ်ခုတူရင် statement 1ကိုလုပ်မယ်အခုဆိုဘာလုပ်မလဲ print လောလောဆယ် print မလုပ်လိုက်ပဲ print I will soak in the rain မိုးရေချိုးမယ်လို့ဟုတ်နော်မိုးရွာရင်မိုးရေချိုးမယ်လောလောဆယ်ဒါလေးပဲ run ကြည့်အောင်နော်အဲ့ဒါဒီကောင် run လိုက်လို့ရှိရင်သူတောင်းပြီတွေ့နော် enter the condition ထည့်ပေးပါအဲ့ဆိုမှပေါ့ it rains မိုးရွာတာထည့်ပေးလိုက်မယ်အဲ့ဆိုဘာလုပ်လဲ I will soak in the rain water အဲ့တော့အဲ့ဒီအဖြေဘာကြောင့်ရတာလဲဒီ programming ရဲ့execution လုပ်တဲ့ပုံစံကြည့်အောင်အဲ့တော့ to ဒီမှာ condition equal input enter the condition အဲ့ဆို input command ဒီ user ကနေရိုက်ထည့်စေခြင်းရင်ဆရာတို့ကအဲ့ဒီ method ကိုသုံးမယ်အဲ့ဆိုရင် user ကို enter the condition ဆိုပြီးတော့သူရိုက်ထည့်လို့ရတဲ့ window လေးပြလိမ့်မယ်စောစောပေါ်လာတယ်လို့အဲ့ window ထဲမှာ user ကနေရိုက်လိုက်မယ် user ဝင်လာတဲ့ status message ဒီအဲ့ condition ဆိုတာဒီ equal it range နဲ့ညီခဲ့ရင်ဆိုညီခဲ့ရင်သူဘာရမလဲ true ရမယ်ပေါ့ဒီ statement true ရမယ်အဲ့ statement true ရ logic true ရ logic true ရတယ်ဖြစ်တဲ့အတွက်သူက statement ကိုလွတ်လို့အဲ့ကြောင့်အောက်က statement ကိုကြည့်လိုက်ရင် print I will soak in the rain အဲ့ဒါကိုလွတ်လို့တယ်အဲ့မှာသတိထားမယ်နော်ဒီ if home position နဲ့ if အောက်က load ဆောင်မဲ့ statement တွေဘာလို့ရလဲအများအားဖြင့် indentation ဒါမှမဟုတ်ရင် tab ရှိရမင်းတို့ပြောပြတာနော်ဒီမှာအများအား tab ရှိမယ်အဲ့ tab မပါရင်ဒီ conditional statement ကအလုပ်လုပ်မှာမဟုတ်ဘူးအဲ့ဒါကိုသတိထားမယ်ပေါ့ဟုတ်နော် so I will just show the rewind again ပြန် run ပြမယ် enter the condition အဲ့ဆိုရင် it rains မိုးရွာနေရောမိုးရွာတယ်မိုးရွာရင်မလုပ်ဘူးလဲအခြေအနေ logic ဒီ true ရ if true ဖြစ်တဲ့အတွက် print I will soak in the rain ဆိုပြီးရပါဖြစ်လေရတယ် I will soak in the rain ရနော်အဲ့တော့ချင်းပြန် run ဒီခါကျတော့ logic အမှားထည့်ကြည့်အောင် it doesn't rain မိုးမေးပါအဲ့ဆရာထည့်လိုက်တဲ့ condition ဆိုရင် it doesn't rain ဆိုတဲ့ string ဒီ input ကအများနဲ့ string ပဲပေးပါနော်အဲ့ string ဒီ it rains ဆိုတဲ့ string နဲ့ညီလားမညီတော့မညီရင်သူအဲ့ဒါကိုလုံးမှာမဟုတ်ဘာလို့လို့ false ဖြစ်တယ်လို့ဒီဘာမှမလုပ်တွေ့ရနော်အောက်မှာဘာမှမပါတော့ဆိုလဲသူကဘာပြောချင်တာလဲဒီ logic ကိုစစ်လိုက်တယ်အခုဆရာထည့်ပေးတဲ့ condition က it does not rain အဲ့ဒါ it rain ဆိုတဲ့ string နဲ့ equal ညီလားဆိုမညီရင်ဒီ logic ရဲ့အဖြေဒီ false ပေါ့ရနော်အဲ့ဆိုအဲ့ logic boolean ရဲ့အဖြေဒီ false ရရင်ဒီအောက်က statement သူလုံးမှာမဟုတ်ကြော်သွားမယ်ဟုတ်ပြီနော်အဲ့ဒါဒီ conditional statement အဲ့တော့ conditional statement ဒီတစ်ခါပဲစစ်ပြီးတော့တစ်ခုပဲလုပ်ချင်ရင် if logic 1 colon statement 1အဲ့တော့မင်းတို့ဒီမှာ punctuation တွေနဲ့ဒီ colon မပါခဲ့ရင်လုံးမှာမဟုတ်ဘူးပြီးရင်ဒီ tab ခုံတော့မှာခဲ့ရင်လည်းလုံးမှာမဟုတ်ဘူးအဲ့ဒါမှတ်ထားမယ်ဟုတ်တယ်နော်အဲ့ဒါဆိုကြည့်အောင်ဒီ logic မှားပြီးရင်နောက်တစ်ခုထပ်လုပ်စေချင်ရင် as statement နဲ့ရေးမယ်ရနော်အဲ့ဒါဆိုဒီမှာ under ခေါက်လိုက်ပြီးတော့ home ကိုပို့လိုက်ပြီးတော့ as colon မှာ print I will have mom make လို့ဆိုမှာဆိုပါတော့နော်မိမိလာရင်လို့ဆိုမယ်နော်နမူနာပေါ့အဲ့ဒါဒီကောင်ကို run ကြည့်အောင် run လိုက်မယ်အချင်းတွေကို it rains ထည့်လိုက်မယ်မိုးရွာတယ်ဗာလဲ I will soak in the rain မိုးရွာရင်မိုးရေချုံဘာလို့လို့ if condition ကို it rains ပေးလိုက်ရင်ဒီ it rains နဲ့ညီရဖြစ်တဲ့အတွက်သူဒီ true ဖြစ်တယ် true ဖြစ်ရင်အပေါ်က true ဖြစ်တဲ့ဥစ္စာကိုအောက်မှာအဲ့အချင်းတွေအောက်မှာလုံးမယ် statement 1ကိုလုံးမယ် false ဖြစ်ခဲ့ရင် as မှားတာဖြစ်တဲ့အတွက်ဒီဒုတိယ statement 2ကိုလုံးမယ်အဲ့ဆိုရင်ဒီကမှားထည့်ယူ under the condition it does not rain နမူနာပေါ့မပြောရဘူးအဲ့ဒါဒီဘာပြောလဲ I will have mom milk ဘာလို့လို့ကြည့်အောင်ဒီမှာထည့်ပေးတဲ့ condition it doesn't rain it rains နဲ့မညီဘူး
မညီတဲ့အတွက် logically false ဖြစ်သွားပြီ logic false ဖြစ်ရင်သူက true ဖြစ်ရင်လုံးမဲ့ statement ကိုကြော်မယ်ကြော်ပြီးတော့သူဘာကိုလုပ်မလဲဆိုရင် as မှားခဲ့ရင်ဘာကိုလုပ်မလဲဆို statement 2ကိုလုပ်မယ် I will have man make ရအောင်နော် right so it's as simple as this အဲ့ဒါဆိုကြည့်အောင်ဒါဆိုရင်ကျွန်တော်တို့က logic သုံးခုစစ်စရာရှိရဆိုပါအဲ့ဒါဆိုဘာလုပ်ရမလဲဆိုရင်သုံးခုစစ်စရာရှိရင် elif ဆိုပြီးတော့နောက်ထပ် simple logic 2 condition 2လာမယ်လာပြီးတော့ statement 2ကိုလုပ်မယ်အဲ့ statement 2လည်းမှားပြီဆိုမှအဲ့ဆိုပြီးတော့ဘာလုပ်မလဲ statement 3အုပ်စုကိုလုပ်မယ်ပေါ့ဟုတ်နော် right အဲ့ဒါမျိုး logic တွေကြက်တဲ့လောက်ပွားသွားလို့ရတယ်ပြန်ပြောပါနော် Python မှာ logic 1မှန်ရင် statement 1ကိုလုပ်မယ် logic 1မှားတယ်ဒါပေမဲ့နောက်ထပ်စစ်စရာရှိ statement 2ရှိသေးရင်စစ်မယ်အဲ့ဒါစစ်ချင် elif ဆိုတဲ့ keyword နဲ့စစ်မယ် elif logic 2နဲ့စစ်မယ်အဲ့ဒါ logic 1မှားတယ်ဒါပေမဲ့ logic 2မှန်ခဲ့ရင် statement 2ကိုလုပ်မယ် logic 1ရော2ရောမှားသွားခဲ့ရင် as statement 3ကိုလုပ်မယ်အဲ့ဒီ elif logic 2 statement 2ဆိုတဲ့ဟာဒီမင်းမှာရှိသလောက်စစ်ဆေးဖို့လိုသလောက် condition 9အတွက်ပြန်ပြီးတော့ repeat ပတ်နေလို့ရတယ်။ညာအဲ့ဒါကိုယ့်ရဲ့လိုအပ်ချက်ပဲ။အခုဒီမှာကြည့်အောင်။အဲ့ဒါဆိုဆရာတို့စောစောကတချင်းဆိုမိုးရွာရင်မိုးရေချုံမယ်။မေမေလာရင်နှုတ်ဆုမယ်။ဖေဖေလာရင်အုံဒီခွဲစားမယ်။ဟုတ်တယ်နော်။အဲ့ဒါဆိုရင်စစ်စရာသုံးမှုပေါ့။မိုးရွာတာရဲ့မေမေလာတာရဲ့ဖေဖေလာတာရဲ့။အဲ့ဒါဆိုသုံးမှုစစ်မှာဖြစ်တဲ့အတွက်စောစောက logic 1 statement 1 elif logic 2 statement 2 logic 1ဒီမိုးရွာတာ logic 2ဒီမေမေလာ logic 3ဒီဖေဖေလာတာ။တခုတည်းထားမယ်နော်။မိုးလည်းမရွာအောင်မေမေလည်းမလာဘူးဖေဖေလာရလို့ယူဆတယ်ဆိုလည်းဘောအပေါ်က logic နှစ်ခုမှားရင်အောက်က logic ကမှန်ပြီလို့ယူဆတာပေါ့ဒါနော်အဲ့ဒါဆိုကြည့်အောင်အဲ့လိုရေးတော့မယ်ဆိုဒီညမှာဖြစ်တော့မလဲ elif ထပ်စစ်ဖို့လိုတယ်ဒါနော်ဒီခါကျပါလဲ condition ဝင်လာတဲ့ condition ဒီမေမေလာရင်မှာပေါ့ mom comes မေမေလာခဲ့ရင်မလုပ်လဲ I will have man make statement တူလုပ်မယ်အဲ့ဒါပြီးတော့ as အဲ့နှစ်ခုမှားရင်တကယ်ပေါ့ဖေဖေလာလို့ပေါ့ဖေဖေလာရင် only ခွဲစားမယ်နော် I will have coconut နော် prepare by daddy ပြင်ပေးတဲ့ကိုကိုနဲ့စားမယ်ပေါ့ဒါနော်အဲ့မှာစောစောကဟိုကောင်လေးနှိုင်းရှင်းကြည့်အောင် if keyword ရှိတယ်မဖြစ်မနေ if keyword ပါမယ် keyword ဒီမှာ green color နဲ့ပြတယ်လောလောဆယ်ဆရာရဲ့ Jupyter မှာပေါ့အဲ့ပြီး logic 1ဒီပါလေ condition equal it range ပြီးရနဲ့ colon လာမယ် grammar ပြီးရင် tab ခုံမယ်ကိုလို့ချင်တဲ့ statement တစ်ခုရေးမယ်ဟုတ်ပြီနော်အဲ့ဒါပြီးတော့ထပ်ပြီးစစ်စရာလို့ရင် elif keyword သုံးမယ်အဲ့မှာ logic 2စစ်မယ် logic 2ဒီမေမေလာသလားစစ်တယ်အဲ့ true ဖြစ်ခဲ့ရင် statement 2လုပ်မယ် tab ခုံမယ် statement 2ရေးမယ်ရေးပြီးတော့ as အဲ့နှစ်ခုလုံးမှားခဲ့ရင် as keyword သုံးမယ်ပြီးရင် column နောက်ဆုံး logic ကတော့ဘောနှစ်ခုမှာမှန်အောက်ကနောက်ဆုံး logic ကမှန်တယ်လို့ယူဆတာဖြစ်တဲ့အတွက်သူ့ကိုပြန်စစ်စရာမလိုဘူးဘာလုပ်ပေးမလဲဆိုရင် print I will have coconut prepared by daddy ရအောင်နော်အဲ့ဒါဒီရိုးရိုးလေးပဲ conditional statement ဒီအလောက်ပဲအဲ့ဒါဆိုကြည့်အောင် run ကြည့်အောင် promote it range မိုးရတယ် as I will soak in the water ဘာလို့ if condition 1မှန်သွားပြီဖြစ်တဲ့အတွက်ဒီ statement 1 I will soak in the rain ကိုလုပ်မယ်မိုးရွာရင်မိုးရေချုံမယ်ဒီထားမယ်နော်အဲ့ဒါမှန်သွားရင် to the conditional logic ပေါ့လုပ်တာဖြစ်တဲ့အတွက် condition case တစ်ခုမှန်သွားရင်အဲ့ case ပဲဝင်ပြီးအောက်ကကောင်တွေအလိုလိုကြော်သွားမှာနော်ဘာလို့တစ်ခုမှန်တဲ့အတွက်အောက်ကကောင်တွေစစ်စရာမလိုတော့အဲ့ဒါယူဆိုင်မယ်နော်ဒီမှာအရေးကြီးကိုပြန်ပြောမယ်အပေါ်က condition မှန်တဲ့အတွက်သူကအောက်ကကောင်တွေစစ်စရာမလိုတော့ဘာအောက်ကကောင်တွေအလိုလျောက်မှားပြီနော်အားကြောင့်အောက်ကကောင်တွေကိုစစ်စရာမလိုပဲနဲ့သူနောက်ဆုံး if ရဲ့ condition ရဲ့အပြင်ကိုထွက်သွားမယ်ရနော်ဒီမှာ tab run ကြည့်ရောဒီက mom comes မမေလာတယ်မမေလာရင်ဘာလုပ်မလဲနှုတ်ဆိုမယ်အားကြောင့်ကြည့်အောင်အားဆို condition ဒီ mom comes ဖြစ်ခဲ့ရင် mom comes it rains ဒီ false ပေါ့မညီဘူးမညီတဲ့အတွက်ဒါမလို့ကြော်မယ်ကြော်ပြီးဒုတိယ condition ကိုစစ်မယ် elif mom comes equal mom comes ဒီမှာじゃညီသွားပြီညီသွားရင် true ဖြစ်သွားရင်ဒုတိယ condition I will have mom make ကိုလုပ်မယ်အားဆိုတတိယကိုလည်းသူစစ်စရာလည်းမလိုလုပ်စရာလည်းမလိုတော့ကြော်သွားလိမ့်မယ်တစ်ခုမှန်အမှန်တဲ့ case ပဲဝင်မှာနော် if ကဒီခါ run ကြည့်အောင် dead can ပေါ့ဖေဖေလာရင် I will have coconut prepare by daddy တွေ့ရနော်ဆိုပါလေအတိတ်ပဲဖေဖေလာရင် condition ဒီဖေဖေလာရင်ဖြစ်တဲ့အတွက် dead comes ဖြစ်တဲ့အတွက် it rains နဲ့စစ်တာ false ဖြစ်တယ်ကြော်သွားမယ်ဆိုနောက်ထပ်ဘာလုပ်မလဲလက်ရှိ condition dead comes ကို mom comes နဲ့စစ်မယ်မှားတယ်ကြော်သွားမယ်ဒီနှစ်ခုမှမှားရင်အောက်ကကောင်မှန်ပြီဖြစ်တဲ့အတွက်သူကနောက်ဆုံးကောင်ဒီစစ်စရာမလိုတော့ဘဲနဲ့ I will have coconut prepared by daddy ဆိုတဲ့ statement ကိုထုတ်ပေးတယ်ဟုတ်နော်အဲ့ဒါဒီ yeah that's it အဲ့တော့ဒီမှာပြန်ပြီးတော့အနည်းချုပ်ရရင်conditional statement ကို Python မှာရေးခြင်းရင် if keyword ရဲ့ဒီစစ်ချင်တဲ့ logic 1ရဲ့ colon ဆိုတဲ့ punctuation သင်္ကေတပါမယ်ပြီးရင် tab ခုံမယ် statement 1ရေးမယ်ဒါမှန်ရင်ဒါပဲလုပ်မယ်ဆိုရင်အောက်ကကောင်တွေမပါဘဲနဲ့ဒီမှာပဲရက်လိုက်လို့လည်းရတယ်ဟုတ်တယ်နော်အဲ့ဒါပြီး
ဒီဘောက logic 1မှားပေမဲ့တခြား logic 2နဲ့ညီခဲ့ရင်မှန်ခဲ့ရင်တခြားဟာလုပ်မယ်ဆိုလို့ရှိရင် elif keyword သုံးမယ် logic 2ရေးမယ် column ရေးမယ်ပြီး statement 2ကိုတပ်ခုံပြီးရေးမယ်အဲ့လိုမျိုးဂျားတဲမှာဘော logic တစ်ခုမှားလို့နောက်ထပ် logic တစ်ခုထပ်စစ်ရမယ်ဆိုတိုင်းပဲ elif logic statement ဆိုတဲ့ pattern ကိုတက်တယ်လို့ပွားရေးလို့ရတယ်။ရတယ်နော်နောက်ဆုံး logic ကတော့စစ်စရာမလိုတော့ဘူး။အပေါ်ဟာတွေအကုန်မှားရင်နောက်ဆုံးတစ်ခုဒီမှန်မဲ့လို့ယူဆိုင်ရင် s keyword နဲ့နောက်ဆုံး statement ကိုရေးခဲ့မယ်။အဲ့ဒါဒီ conditional statement ကို if structure ကိုသုံးပြီးတော့ Python မှာရေးရပေါ့။ရနော်အဲ့တော့ဒီဥပမာကတော့ဒါနမူနာအားလုံးမြင်လွယ်ရုံပဲပြောတာပေါ့။ဒါကိုပို့ပြီးတော့ scientific ဖြစ်တဲ့ engineering လိုမျိုးကဏ္ဍတွေကိုင်တဲ့နမူနာပုတ်စာတွေကိုလည်းနောက်ဗီဒီယိုမှာဆရာတို့ကပြောပေးမယ်ဟုတ်တယ်နော်အဲ့တော့မပြောပေးခင်မှာဒီနေ့နောက်ဆုံးသတိထားစရာတစ်ချက်ပြောချင်တယ်ဒီမှာဆရာတို့ရေးတာဒီ statement 1ဆိုပြီးတစ်ခုပဲဖြစ်ပေမဲ့တကယ်ကတော့အဲ့ statement 1ရဲ့နေရာမှာ you can have a block of code ဟိုတလိုက်နဲ့မကောက်မင်းလှုပ်ဆောင်စရာရှိတဲ့ statement အုပ်စုအများကြီးကိုရေးလို့ရတယ်နော်ဒီမှာနမူနာ statement 1ဆိုတာ statement အုပ်စုကိုပြောချင်တာပေါ့ဆရာတို့ရဲ့နမူနာမှာတစ်ခုရေးပေးမယ်တကယ်လက်တွေ့မှာကျတော့ဒီ logic ကိုမှန်ခဲ့ရင်လှုပ်ဆောင်မဲ့ statement အစုအဝေးအဲ့ဒါကို block လို့ခေါ်တယ်ကုတ် block ကိုတက်တဲ့လောက် min line ရှိတဲ့လောက်ကိုထည့်လို့ရတယ်အဲ့ဒါကိုသတိထားမယ်ဟုတ်တယ်နော် alright အဲ့ဒါဆိုရင်ဆရာတို့ကဒီကောင်ကိုအားလုံးကောင်းကောင်းနားလည်ပြီလို့ထင်တယ် conditional statement ကိုအားလုံးဆရာတို့ရဲ့ဗီဒီယိုလေးနဲ့အတူလိုက်ပြီးတော့ကျင့်ကြပါကျင့်ပြီးတော့မေးစရာမေးခွန်းရှိရင်မှတ်ချက်ရှိရင်အောက်ကဒီ comment မှာရေးပြီးတော့အားလုံးမှတ်ချက်လေးလည်းခြံခဲ့ပါနောက်ဆရာတို့ channel ကိုဟိုတခြား Python ကိုတက်မြတ်အောင် online မှာပဲလေ့လာခြင်းတဲ့သူတွေရှိလို့ရှိရင်သူတို့အတွက်သုံးဝင်ရန်အတွက်ဆရာတို့ရဲ့ဒီဗီဒီယိုလေးကိုအားလုံး social media တွေမှာတကယ်ချင်းတွေနဲ့ share ပေးကြဖို့အားလုံးကိုပြောချင်ပါတယ်ပြီးရင်တကယ်ချင်းတွေကိုလည်းဒီဆရာတို့ရဲ့ဗီဒီယိုလေးတွေကိုlike and share လုပ်ပေးဖို့ပြီးလို့ရှိရင်လည်းchannel ကို subscribe လုပ်ပြီးစောင့်ကြည့်ဖို့အားလုံးကိုဖိတ်ခေါ်ပါတယ်ဒီနေ့တော့ဒီလောက်ပါပဲအားလုံး bye bye